ီကလေးတွေကအဖွာမူးစားထားတာလေးတွေအေးအဖွာလည်းမတော်မခတ်တော့မူးတတ်တဲ့သားရဲ့မွေးလဲပြီးတော့ဟဲ့နင်တို့ကလေးတွေနင်တို့ပြန်ယူသွားသမီးတို့အဖွာကိုလည်းကတော့ကျင်လို့ကစားကလေးပြန်ရှာအောင်မယ်ကလေးတွေလည်းခဏသမီးတို့ထားခဲ့မယ်ကလေးနှုံမုံလေးတဲ့ဟိုလင်းငါရက်စားတော့သူတို့ဝဲပေးထားခဲ့တယ်ပြေးခဲ့ပြီးပြန်သွားတယ်ပြန်မလာတော့ကိုကလည်းသူတို့ပဲလိုက်ခေါ်မှမသိဘူးကိုကကိုဆိုရကလေးတွေကွင်းထဲမှာလိုက်ခူးတယ်ခူးပြီးတော့စီကြပြီဒီကလေးတွေရောင်းခိုင်းနေအဲ့လိုပဲမိဖွားလေးတွေလောက်ခိုင်းစားနေတော့အထုံရစက်ဖြစ်လို့ကိုရှိအိုးရောက်လာတာအခုအချိန်မှာငါတို့ကိုပြန်လောက်ကြည့်ရတာလို့တို့ကလိုလိုချင်းချင်းနဲ့တို့အမေအဖေတွေ့လို့တို့လိုက်သွားပါမယ်ဆိုရင်အဖွားထက်ပြီးလိုက်ပဲជីជីပြူးပြူးဒါပေမဲ့ကိုရမတော့အဖွားရင်ခွဲတာပေါ့ခုချိန်မှာပြန်လာခေါ်မယ်ဆိုရောလိုက်တော့ဘာဖြစ်လဲဆိုတော့သူကမွေးပြီးတော့ခုတတော်ပြတ်ထားခဲ့ပြီမယ်တတော်ဒီအမေနဲ့တတော်ပြောရှုနေဖာနာမေတော့ဘူး69ဘွားအခုကစားကလေးခုရောင်းနေကလေးတွေဟိုကြောင်းတက်တဲ့ချိန်တော့ဘွားအိမ်ကခုထားတယ်သူတို့ကြောင်းကပြန်တဲ့ချိန်ကျရင်သူတို့တွားရောင်းနေဒီကွင်းနေတယ်မှာလိုက်ခုတာလေကသမ ्या နဲ့လုကိတ်နေနေရကွင်းနေတယ်မှာဘွားအိမ်ကစီထားတယ်သူတို့ကလေးတွေကကြောင်းကပြန်လာတဲ့ခါကျထမင်းစားတော့ပြီးညနေကြောင်းလေးကြတွားရောင်းနေတတိယဝတိုင်း200လဲရောင်းရတယ်2500လဲရောင်းရတယ်ခိုင်ရ900ဘူး3သိလဲပေးရတယ်မမှန်ဘူးပေါ့5000ဘူး6000ဘူးလောက်တော့ရတယ်ဒီကလေးတွေကအဖွာမူးစားထတာလေးတွေအေးအဖွာလဲမတော်မခတ်တော့မူးတက်တဲ့သားရဲ့အဲ့ဒါမူးတက်တဲ့ခါကျတော့သူတို့ကဘိုင်းနာလဲဘိုင်းနာတယ်ဆိုတော့သူတို့ကလာကြတယ်လာကြတဲ့ခါကျတော့မွေးတယ်မွေးလဲပြီးတော့ဟဲ့နင်တို့ကလေးတွေနင်တို့ပြန်ယူသွားအဖွာလုံးမကျွေးနိုင်ဘူးအဲအဖွာရဲ့အဖွာကိုလည်းကျေသူမမေ့ပါဘူးသမီးတို့အဖွာကိုလည်းကတော့ကျင်လို့တစားကလေးပြန်ရှာအောင်မယ်ကလေးတွေလည်းခဏသမီးတို့ထားခဲ့မယ်ကလေးနှုံမုံလေးတဲ့ဟိုလင်းငါရက်စားတော့သူတို့ဝဲပေးထားခဲ့တယ်ပြေးခဲ့ပြီးပြန်သွားတယ်ပြန်မလာတော့ကိုကလည်းသူတို့ပဲလိုက်ခေါ်မှမသိဘူးအရက်လက်တဲ့လှုပ်တာတော့ဒါပေမဲ့ကျုံရင်တော့လိုက်မွေးပြလိုက်ပြီးတော့တာရဲ့သီးကင်တော့လိုက်မမွေးဘူးပေါ့တက်35နှစ်40လောက်တည်းရအဲ့လိုပါဟိုအကြီးလုံသူနဲ့လိုက်မွေးတဲ့ခါကျတော့အကြီးလုံသူကဒီလိုမွေးရတယ်ဒီလိုခံရတယ်ပြပြဟာတော့ကိုကလည်းမှတ်ထားတော့ကိုအနာနီးပါးမှာအဲ့လိုဘိုင်းနာတယ်ဟိုအရေးပေါ်ဆိုလို့ရှိရင်တော့ကိုကမွေးပေးလိုက်တယ်ခက်ခဲတဲ့လူကြိုင်းတော့နင်တို့စေုပ်သွားမွေးငါမွေးတတ်ဘူးအဲ့လိုပြောလိုက်တယ်အရှိတာ၄ယောက်မိကလေးတယောက်ပါတယ်ကျောင်းတက်အကြီးဆုံးကသူမယုံကြည်တာမဟုတ်ဘူးလို့လေသူတို့ကယုံကြည်အောင်ပြောသွားတာအဖွာရဲ့သမီးနှစ်ရက်ပဲကြာမယ်သမီးချင်းသေးချင်းမှပြန်ခေါ်မယ်နင်တို့မခေါ်ဘူးဆိုရင်ငါဒီကလေးသမီးကိုပေးလိုက်မယ်နော်ဒီမှာလိုချင်တဲ့လူတွေရှိတယ်ငါပေးလို့အဖွာရဲ့မပေးပါနဲ့သမီးတို့ကလေးကိုသမီးတို့လာခေါ်ပါမယ်နော်သမီးတို့ပတ်ဆက်ပြန်ရှာပြီးတာနဲ့အဖွာကိုလည်းသမီးတို့ကတော့တင်တာလေးကတော့မယ်ဒီကလေးအတွက်တည်းသူတို့လိုအပ်တာလေးလဲဝဲခဲ့ပြီးတော့ဒီကလေးလဲပြန်ခေါ်ပါမယ်အဲသူတို့ကအဲ့လိုပြောပြီးသွားတာကိုကဒီမှာသမီးလာတောင်းတဲ့အခါကျတော့ပေးဖို့ကလည်းအခက်ပေးလိုက်ပြန်ရင်လည်းသူတို့လာတဲ့အခါကျရင်ဒီကလေးမတွေ့ရင်ကိုယ့်ကိုအမှုပဲနေအောင်မယ်အဲ့တော့လာတောင်းတဲ့လူရှိပြန်တယ်နေအောင်သူတို့အမေလာမှပေးမယ်သူတို့အမေကတော့ပြောသွားတာတရက်နှစ်ရက်လို့ပြောတယ်အဲ့တော့သူတို့အမေလာမှပေးမယ်အဲဆောင်းရင်းဆောင်းရင်းနဲ့ကလေးတွေကကြည်လာကြည်လာတဲ့အခါကျတော့ကိုယ်ကလည်းတန်ရောစေဖြစ်တော့မပေးနိုင်တော့အဲ့လိုဖြစ်သွားတယ်အဲ့တော့အဖွားတယောက်တည်းဆိုတော့နည်းနည်းလုံနဲ့ကိုင်းနေတော့နည်းနည်းလေးတော့လဲတယ်ပေါ့ตาရဲ့ဒီကလေးတွေနှုတ်မှုန်လေးတွေဘာလေးတွေတော့ဝဲကတိုက်နိုင်တယ်အခုချိန်ကျတော့ဟိုသမ ्या ရှိမှာအဝတ်လျှော်မယ်ဆိုတော့လဲအတကြီးလို့သူတို့အပြစ်ရမှာဆိုလို့မယူမလျှော်ခိုင်းတော့ဘူးကြော့တပိတ်ဘိုးလေး2000 3000ယူသွားသမ ्या ရှိတို့လိုပဲထောက်လျှောက်တောင်းနေတော့မဖြစ်တော့ဘူးဆိုပြီးတော့ကိုကကိုစိုးရကလေးတွေကွင်းထဲမှာလိုက်ခူးတယ်ခူးပြီးတော့စီကြပြီးဒီကလေးတွေရောင်းခိုင်းနေအဲ့လိုပဲမိဖွားလေးတွေလောက်ကိုင်းစားနေတော့တယ်။က
ขันธ์ตาดาบ่ตายเอ้ยกูเห็นน่ะมาดิกูคลีดุอเส้นน่ะบ่ตะเมียวุฒิโลกูเสร็จน่ะตะเมียนี่ซาตุรพอช่วยจินน่ะตะมันน่ะพ่อมาไม่ใช่หรอกไม่ช่วยไหนบ่ผิดบ่เห็นไม่มีผู้ตายเอ้อตาบ่ได้คลีดุบ่หมดอาตุรเว้ยบ่เห็นน่ะมาไม่ใช่ไม่ซะ มันนี่โอ้ชาดีนะเดี๋ยวก็มันสมบูรณ์แล้วที่อยู่ในนาทีแค่แต่ใครได้ชนะทุกคนกูเชื่อว่าพ่อมาซาซาทำงานดีๆตัวกูมีอาตาซาดี ပြီးတော့အဖွားစားတဲ့တောက်တဲ့ထဲလေးရွှေချမ်းမိကိုသူတို့လည်းအဖွားကြောင့်သေးထားပေးတယ်မဟုတ်ဘူးဆိုလည်းအဖွားမစားဘူးသူတို့ပဲအဓိကတယောက်900တီးခါရကြတယ်မရှိတဲ့နေ့ကျတော့လည်းအဖွားမပေးလိုက်နိုင်ဘူးငါထမင်းကျော်လေးနဲ့ပဲပြုတ်ကလေး900ပို့လောက်ဝယ်ပြီးတော့300တာအဲ့လိုစားတာပြီးတော့လှုပ်လိုက်တယ်ကိုချလာကိုရက်တယ်တန်းကြီးတွေတားဆက်ကြည့် အခုအဲ့အဖွားစေးုံတက်တုံးကယူရတဲ့အကျွေးမြေလေးတွေရဲ့အခုသူတို့လေးတွေနဲ့မရှိတဲ့အခါယူပြီးတော့အတိုးတွေနဲ့စားတဲ့အကျွေးလေးတွေအဲ့အကျွေးလေးတွေကြေးသွားလို့ရှင်လဲတကယ်လို့အဖွားသေးတော့မှအသေးပြောင်းသွားမယ်မရှိဘူးဆိုတော့မှအနယ်လေး၉သိန်းလောက်ရှိတယ်အဲ့စေးုံတက်တုံးကယူတဲ့ဟာငါချက်တိုးတိုးဆက်ကြတော့သူကတိုးပေါ့အတိုးဆင့်ထားတယ်မပေးနိုင်တဲ့ခါကြတော့အလိုလေးတွေရှိတယ် အဲ့တပည့်တွေကလည်းမပြေလဲကြတော့သူတို့ဟာတောင်သူတို့နတ်မမှန်ကြဘူးဘွားကိုလည်းပြန်မကြည့်နိုင်ဘူးသူတို့လေးမှမကြည့်တဲ့အခါကျတော့လေအဖေါ်အထုံမပေးနိုင်သူ့မပေးနိုင်တဲ့အခါကျတော့ဘွားမှအစိမ့်မကောင်းခဲ့ဘူးအဲ့တော့ကိုယ့်အပူလည်းသူတို့မကပ်ဘူးမကြိုက်ကြဘူးဆိုတော့ကိုယ်လည်းအသက်ကြီးပြီဒီကလေးတို့ဘာလို့လက်ခံနေတာလဲပေးသေးတယ်လူပေးမလိုက်သူတို့က ဟိုနောက်ဘွားတော့ကကိုနဲ့ရေစက်စုံခဲ့လို့ဘေကမှမသိပဲနဲ့ကိုရှိကိုဆိုက်ဆိုက်မြတ်မြတ်ရောက်လာတာအထုံရေစက်ဖြစ်လို့ကိုရှိကိုရောက်လာတယ်အဲ့တော့ဒီကလေးတွေကဟိုနောက်တော့ကပြောမဲ့ဆိုသူတို့ရဲ့လှုပ်စာအောင်ငါစားလာခဲ့လို့အခုချိန်မှာငါတို့ကိုပြန်လှုပ်ကြည့်ရတာလို့အဲ့တော့နင်းတို့ဒီကလေးတွေအပေါ်မှာနင်းတို့မညှို့ညင်းကြနဲ့ဒီကလေးတွေတော့ငါစုံမပြစ်နိုင်ဘူးလို့ဒီကလေးတွေမှာအာက
မပြတ်နေနဲ့ဖြစ်ရမှာပေါ့ဒါ ये အဲ့ဒါကျတော့သူ့မင်းနဲ့သူ့သားသမီးပဲအဖွားထက်ပြရမှာပေါ့ကဲလို့ဒါကသူ့အမိသူ့အဖေအစ်စ်မှဆိုရင်အဖွားထက်ပြလိုက်ဒါသူတို့လေးတွေမလိုက်တာတော့အဖွားမတတ်နိုင်ဘူးသူတို့ကလိုလိုချင်ချင်းနဲ့သူတို့အမိအဖေတွေ့လို့သူတို့လိုက်သွားမှမဆိုရင်အဖွားထက်ပြလိုက်ပဲကြီးကြီးပြူးပြူးဒါပေမဲ့ကိုရမှာတော့အဖွားရင်ဝဲတာပေါ့ရှိတော့မခံအစတလေးတွေကကြံကြိုးဖြတ်စုတွေကဘွားပြူးသူလာခဲ့အဖွားမမွေးဘူးတမဲ့ပဲပြထားခဲ့ပြီးတော့ပြထားခဲ့ပြီးမှတော့ဒီအိမ်မိုင်းနေမှာခုချိန်မှာပြလာခေါ်မယ်ဆိုရောလိုက်တော့ဘာဖြစ်လဲဆိုတော့သူကမွေးပြီးတော့ခုတတော်ပြထားခဲ့ပြီးမယ်တတော်ဒီအမေနဲ့တတော်ပျော်ရွှင်နေပြီကောင်းကောင်းမွန်မွန်နေရမယ်ဆိုရောဘယ်အတွက်ကြောင့်လဲဖြစ်နေပါတယ်မတော်